ိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျူဇန်ထွက်လာ channel ကနေပြီးတော့ပရိသတ်ကြီးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ခေါက်တင်ဆက်ပေးမှာကတော့ရာကျော်ဆရာတော်ဘုရားကြီးဦးတေဝတတ္တမအဋ္ဌိရဲ့အကြောင်းကိုဖတ်ပြတင်ဆက်ပြီးတော့မှာဖြစ်ပါရစေ။ကျမတို့ရဲ့အစီအစဉ်လေးကိုမစတင်ခင်မှာလဲကျမတို့ကျူဇန်ထွက်လာ channel ကို like and subscribe လေးလုပ်ပေးပြီးတော့ဒီနောက်ကခေါင်းလောင်းလေးကိုနှိပ်ပြီးတင်ဆက်သမျှဗီဒီယိုတွေကိုမလွတ်တမ်းအားပေးဖို့အတွက်လည်းဖိတ်ခေါ်ပါရစေ။ဒါဆိုရင်တော့မကြာမီချိန်တွင်းမှာဆရာတော်ဘုရားကြီးရဲ့ထေရုတ်ပတ်တိကိုပူဇော်ပါတော့မယ်ရှင်။ရာကျော်ဆရာတော်ဘုရားကြီးကိုခရစ်နှစ်1686ခုနှစ်မှာရှမ်းပြည်နယ်တောင်ပိုင်းပင်တရာမှာဖွားမြင်တယ်လို့ဆိုပါရယ်။ငယ်နာမည်ကတော့ဂိတ်တိဖြစ်ပြီးတော့ရှင်မီမှာလည်းရှင်ဂိတ်တိဖြစ်ပါရယ်။ယဟန်ဘွဲမှာတော့ဥဒေဝတတ္တမဂိတ်တိဖြစ်ပြီးတနင်္လာသားဖြစ်ပါရယ်။ယဟန်ငယ်ဘဝကစတင်ပြီးတော့အရိယာဝိဇ္ဇာဓမ္မရာဇာဓမ္မစီရီလမ်းစဉ်ကျင့်ဆောင်တော်မူခဲ့ပါရယ်။လောကီပညာရက်တွေကိုလည်းနှက်ဆက်ပါတယ်။အဘရာကျော်ဆရာတော်ဆိုပြီးတော့ခေါ်ဆိုတာဟာလေဘယ်နှရာကျော်မှန်းမသိ၍အတွက်ပဲဖြစ်ပါတယ်။ဆရာတော်ဘုရားကြီးရဲ့မွေးနေ့တက္ကရာကိုအဘရာကျော်ဆရာတော်ဘုရားကြီးကိုယ်တိုင်မိန့်တော်မူခြင်းဖြစ်ပါတယ်။ကုန်းမောင်ခေဥပိုင်းကလောကီပညာရက်တွေထွန်းကားရမှာလေကုန်းမောင်ခေဘွားရာကျော်ဆရာတော်ဘုရားကြီးဟာအဲ့ဒီလောကီပညာမှာတစ်ဖက်ခန်းခတ်နှက်ဆက်ခဲ့တယ်လို့သိရပါတယ်။အဘရာကျော်ဆရာတော်ဘုရားကြီးရဲ့သုတသနာသူဘဝသူဓမ္မများစာမူရေးသားထားတဲ့ဟန်တာဝတီဦးအောင်ချန်ရဲ့စာမူမှာတော့အခုလိုမျိုးပဲရေးသားထားတာကိုတွေ့ရပါတယ်။သာသနာပြုပုဂ္ဂိုလ်ကျော်ပုဂ္ဂိုလ်သူတစ်ပါးဖြစ်တော်မူတဲ့ဘောဓိပိခိယမဟာပထမံဓမ္မစီရီအိဆာတယတိဋ္ဌိရှင်မဟိဋ္ဌိရှင်ဒေဝဥတ္တရမအဋ္ဌိရာကျော်ဆရာတော်ဘုရားကြီးရဲ့ဘဝဖြစ်စဉ်များနဲ့သာသနာပြုလုပ်ဆောင်ချက်တွေမဟာပထမံကျင့်စဉ်တွေထူးခြားစမ်းကျဲဖြစ်ကြောင်းကိုရေးသားထားတာကိုလည်းတွေ့ရပါတယ်။ဆရာတော်ကြီးရှိစဉ်ကတပည့်ပရိသတ်တွေနေ့စဉ်နဲ့အမျှများပြပြီးတော့အဘရာကျော်ဆရာတော်ဘုရားကြီးကြောင်းတိုက်နဲ့မဆန့်အောင်ပဲရှိလာပါတယ်။အဲ့ဒီအတွက်ကြောင့်ဆရာတော်ကြီးရဲ့တပည့်တွေတဲကမှမင်္ဂလာတုံတက်မြို့မြောက်ဖက်အစွန်ငွေရားတောင်နီပြည်လမ်းမကြီးရဲ့အနောက်ဖက်အချမ်းမှာခြံဝင်းကြီးနဲ့စိတ်တုခါတက်ဦးကျောင်းကိုတည်ဆောက်လူဒန်းထားပါတယ်။အဲ့ဒီကျောင်းတော်ကြီးမှာဆိုရင်တရင်သုံးတော်မူစင်းမှာဆရာတော်ဘုရားကြီးဟာခရီးလုံးဝမထွက်ဘဲနဲ့နောက်ထွက်ရပောက်တဲ့အထိတရင်သုံးတော်မူခဲ့တာဖြစ်ပါတယ်။ရာကျော်ဆရာတော်ဘုရားကြီးတရင်သုံးတရားအားထုတ်အောင်မြင်ခဲ့တဲ့ဝေတန္တရာကူကြီးမှာဂွေးပင်ရွာမှာဖြစ်ပါတယ်။ဆရာတော်ဘုရားကြီးဟာတဦးကျောင်းတိုက်စံချောင်းတော်မှာတရင်သုံးတော်မူနေစဉ်အတွင်1316ခုနှစ်ခရစ်နှစ်1954ခုနှစ်တပိုရဲလပြည့်ကျော်9ရက်ဗုဒ္ဓဖူးနေ့မှာထွက်ရက်ပေါက်ပြန်လည်တော်မူခဲ့တာဖြစ်ပါတယ်။အခုတိုင်အုတ်ကူပြုလုပ်ပြီးတော့ရုပ်ကလတ်တော်မှာဂူသွင်းတကြွခဲ့ကြောင်းလည်းသိရှိရပါတယ်။ဆရာတော်ဘုရားကြီးရဲ့ထေရုတ်ပတ်တိကိုအခုလိုမျိုးပဲဖတ်ပြပူဇော်တင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။နောက်ထပ်ဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးမလဲဆိုတာလည်းစောင့်မျှော်ပြီးပါအောင်နော်။ကျမတို့ရဲ့ Tuesday Traveler Channel လေးကိုစိတ်ဝင်စားရတဲ့ဆိုရင် Like and Subscribe လုပ်ပေးပြီးဘေးနားကခေါင်းလောင်းလေးကိုနှိပ်ပြီးတော့တင်ဆက်သမျှဗီဒီယိုတွေကိုလည်းအားပေးဖို့အတွက်ဖိတ်ခေါ်ပါတယ်ရှင်။နောက်ထပ်လူမျိုးစိတ်ဝင်စားစရာကောင်းတဲ့အစီအစဉ်တွေကိုစောင့်နေမလဲဆိုရပြောချင်ရင်ねထူးဆန်းထူလာ channel မှာပရိသတ်ကြီးကိုနှုတ်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးကိုကျေးဇူးတူပဲတင်ရှိပါရရှင်